En un lunes, ¿eh? Semua bahu aku cecik ni dia nu punya cecik ni. Yang lebih lo caya pebo leza tak peba ni. Di kalau jangan aku perita di nebe tisu cemar ni. Kita tika bime nu punya sini ni mah aku embara le si dia umat cebar kena embara music benga play amya ule seni bo caya pebo liza tak pebar ni ya. Yeah.
ွေးချွေးလုံလုံလည်လည်ဟာမိပဲလို့ပြလိုက်ရတဲ့အချိန်ကျတော့ကျွန်တော်ကဟိုးအဝေးကြီးမှာရောက်ရှိလို့နေခဲ့ပါတယ်ယူတော်တဲ့ချီလက်ကြောအမေလေးချောချင်းနဲ့ကျွန်တော်တို့ဒီနေ့ညကိုသုံးသပ်ချင်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ရဲ့အချစ်ဆုံးရော့ကာဤသူဖြစ်တဲ့ဦးညီထွတ်စေမြင့်ဘုံကြောက်ဝေးပါဦးခင်ဗျလေးစားစွာဖိတ်ပါတယ်ကျွန်တော်တို့ရာဇဝင်များရဲ့သတို့သမီYou're doing all your things, I am
Don't you win it? Don't you win it?